အဲ့တော့ဒီနေ့မှာတော့ကျွန်တော်ကဒီ CDN ကိုနှစ်ခါပြန်လုပ်ခဲ့ရတယ်ဒီတက်သားကောင်းထက်အောင်လေကျွန်တော်မိတ်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့တက်သားကောင်းထက်အောင်ဆိုလို့ရှိရင်ဒီကာဝေးထုတ်လို့ရေနော်ဒီကာဝေးပစ္စည်းတွေထုတ်လို့တဲ့စက်ရုံတက်မှာတာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်သူ့အနေနဲ့ဒါ CDN လုပ်ဖို့အတွက်ကိုတစ်ချိန်မဟုတ်ဘဲနဲ့နှစ်ချိန်ဟလာကျွန်တော်တို့ရုံ
ဒီလိုမျိုးပြည်သူပြိုက်ကိုရက်တီကိုဖြစ်လာလဲဆိုတော့မေးမြန်းမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ကောက်ထောက်အောင်ညီလေးရှိပါသလားဟုတ်ကဲ့ရှိပါတယ်ခင်ဗျာโอเคအဲ့တော့ပထမဆုံးညီလေးရဲ့ဒီတာဝန်ကြားတဲ့တာဝန်ကြားတဲ့တက်နေညီလေးရဲ့ဒီဟိုဟာအဆင့်မီလေးမိတ်ဆက်ပေးပါဦးပြောလို့ရတယ်ပြောလို့ရသလောက်ပေါ့အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့တောင်ပိုင်းနယ်စစ်ဌာနချုပ်ကနေ
ลองอธิบายครับเนี่ยโอเคเอ้าโหปฐมเฉยมา CDN ลุกขึ้นเนาะไอ้ CDN ลุกได้เฉยมาเปลี่ยนมิดตัวได้เลยเนี่ยตีได้เลยสรอกไอ้ปฐมเฉย CDN ลุกได้เฉยมาบาริอคักแค่ดิจ่มเกยอ่ะตะเลยเนาะเบลออคักแค่ดิจ่มมุโลดิโหမျိုးเปลี่ยนมิดได้เฉยนี่ก็ผิดตัวเลยปฐมเฉยตรงอ่ะจนตักกันนี่ภิยอป่วนเล่นเปียวนะจนตักกันนี่ภิยอเดี๋ยวครับเนี่ยพี่เวซูจาอภเฝ่อ่ะเลยจนฉိတ်ฉိတ်ซะไม่รู้ครับเนี่ยปฐมเฉยตรงอ่ะพี่เวซูจนแนวမျိုးเล็กตะမျိုးมาจนก็บาจนตักกันนี่ถั่วปีซุโลเนี่ยป่วนเล่นเปียวจนตักก็ถั่วปีเลยบ่ถั่วปีภิยอจนแนวมีแนวမျိုးโหจนตั้วหยอกภิยอช่างเต็งตั้วหยอกภิยอนี่ไถนาบ่เปียไอ้ง้าณีเลยบ่ไอ้ง้าณีในคามาไอ้ง้าก็เลยไอ้ง้าก็เลยยังเซ้จี้เลยครับแน่ซุงแน่ซุง 8,000 8,000 หลอกไปได้บ่เปีย 8,000 8,000 หลอกไปได้แล้วพี่ซ้าเลยแหละคักแค่เลยเปียนี่แหละคักแค่เลยคักแค่ได้คาจ้ะတော့ตลอดมาเลยปอวอร์ดินเนี่ยแหละหนีลงไม่อยากอูอลุไก่เนี่ยลุไม่อยากด้วยจนตลอดคักแค่ไปครับโอเคป่ะเออถ้าทีมมาจนตะคาเรวิบากปิดดูฤเนี่ยแล้วตะคาที NUG ก็วินจี้ฤชื่อตรงมาจนตะคาเรมิตรยักขันจินน่ะก็ตะคาตะลีมาที่ถั่วลาได้ดูฤหาที่อลุไก่ยาดอละก้าวบ่เนาะเนาะณีถ่ายยาดอละก้าวมาတချို့တော့အခက်ခဲလေးတွေကြုံရတာလည်းရှိပါတယ်။ဒါပေမဲ့လည်းမိဘပြည်သူတွေကျွန်တော်တို့ဒီပြည်သူတွေကတတ်နိုင်တဲ့အားလုံးကိုဖြည့်ရှင်းပေးနေတယ်။တကယ်တော့ဒါအဆက်အသွယ်ကောင်းကောင်းမရတာလည်းပါတော့ပေါ့ခင်ဗျာနော်။အဲဆိုတော့ပြည်သူတွေအနေနဲ့ဒီကျွန်တော်တို့ကူညီပေးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ People Soldier အဖွဲ့ကိုဆက်သွယ်စီခြင်းပါတယ်ခင်ဗျာ။အဲ့တော့ဒီမှာဟိုစိတ်ဝင်စားစရာကောင်းတဲ့မိကုန်းတစ်ခုကဒီကောက်တဲ့အောင်ကပြန်ပြီးတော့ဖမ်းမိရဲ့။ဖမ်းမိတဲ့အခါမှာပုံမှန်အားပြည့်ဆိုလို့ရှိရင်ကျွန်တော်တို့ဒီနှိရှိထောင်လာထောင်နေကြတယ်ပေါ့နော်ဒါပေမဲ့အခုတက်တွင်းအချုပ်ပဲကြတယ်ဆိုတော့ညီလေးညီလေးဒီဘာလို့ဒီတက်တွင်းအချုပ်ဒီတလာခွဲပဲကြတာလဲကျွန်တော်တက်ကနေထွက်ပြီးစက်ပြေးမှာ18လောက်ကြာတဲ့အခါမှာတက်ကနေပြီးပြန်မိတယ်ပေါ့ခင်ဗျာတက်ကပြန်မိသွားတဲ့အချိန်မှာကျွန်တော်တမူးကခွင့်မဲ့ပြက်ကော့ကိုအထက်ကိုမတင်ပြရဲဘူးခင်ဗျာတက်ကိုအထက်ကိုမပြင်းပြရဲဘူးသူ့ရဲ့အစီအစဉ်နဲ့ပဲသူတက်တွင်းအချုပ်တလာခွဲချပြီးတော့ကျွန်တော်တောင်းဝန်တွေပြန်ထမ်းဆောင်ခိုင်းခဲ့တယ်ပဲခင်ဗျာဟုတ်ဟုတ်ပြီဆိုတော့ဒီလိုမျိုးဒီလိုဒီတက်ဟိုတက်စီဒီယန်တွေများနေတဲ့ဟာကိုတမူးတွေကအခုလိုမျိုးလိမ့်လေထားတယ်ဆိုတော့တခြားညီလေးတို့တက်မှညီလေးတို့ပဲအဲ့လိုလိမ့်လေပြီးတော့ဖုံးထားတဲ့သူတွေရောရှိသေးလားဟုတ်ကဲ့ရှိပါရဲ့ခင်ဗျအများကြီးပဲဗောနော်ကျွန်တော်တည်သလောက်ဆိုရင်တော့မှပဲကလာထဲမှာတွေကို5-6ယောက်ရှိပါရဲ့ခင်ဗျလာတိုင်းလာတိုင်းအဲ့လိုပဲဖြစ်နေတာခင်ဗျဒါဟာတက်ဆာရဲ့အနေထားဗောအဲ့တော့နောက်တစ်ခုကကျတော့တချို့တွေဒီတက်ထဲမှာဗောညီလေးတို့လိုမျိုးဟလာဒီပြည်သူဘက်ကိုယက်တီခြင်းနဲ့ဒါမဲ့ခက်ခဲမယက်တီခြင်းဒါမဲ့အဲ့လိုစိတ်ရှိတဲ့လူတွေရောဘယ်နဲ့ရောက်လို့ရှိနိုင်လဲညီလေးတက်တဲ့စာကိုပဲပြောပေးပါအနည်းဆုံးကျွန်တော်တိတိလောက်ဆိုရင်တော့မှ90တရာလောက်ကရှိနိုင်ရယ်ခင်ဗျလုံးဝကိုဘယ်လိုပြောမလဲတက်မတော်တွေမှာနေရတာပုဂ္ဂိုလ်သူတို့ရဲ့အဲ့မတရားတဲ့အမိန့်တွေကိုမနာခံကျင်တော့ဘူးပေါ့ဟုတ်ကဲ့ဟုတ်ကဲ့မတရားတဲ့အမိန့်တွေမနာခံကျင်တော့ရတော့ဟုတ်ကဲ့ပါကျွန်တော်တို့ကြားသိထားတဲ့တည်င်းတွေကျွန်တော်တို့ဒီစစ်တမ်းတွေအရာပေါ့နော်အခုထွက်လာတဲ့ CDM စစ်သားတွေကိုထွက်တဲ့အခါမှာလေဒီအထဲမှာရှိနေတဲ့စစ်သားတော်တော်များများဟာစစ်ကောင်စီကိုကျွန်တော်တို့ဒါဒီမနှစ်မြို့တာစစ်ကောင်စီကိုလုံးဝလက်မခံတာမျိုးတွေကျွန်တော်တို့အတိအကျသိထားရပါတယ်ဆိုတော့ဒါပေမဲ့ဒီစစ်သားတွေဒီရက်တီဖို့ပေါ့နော်ပြည်သူ့ဘက်ကိုရက်တီလိုက်ဖို့ကတော့အခက်ခဲတစုံတရာရှိနေဒီလိုခက်ခဲအောင်လဲစစ်ဘုံချုပ်တွေကလှုပ်ထားတာဖြစ်ပါတယ်အဲ့တော့ဒီအခက်ခဲတွေကိုပြည်သူတွေအနေနဲ့နဲ့ကုပြီးတော့မှဟိုဝိုင်းတွန်းပေးဖို့လိုပါတယ်ဒါအပြင်အခုနားထောင်နေတဲ့တက်တွင်းမှာနားထောင်နေတဲ့ဒီစစ်တီအရာရှိတွေကိုလည်းကျွန်တော်တို့သတင်းစကားပေးကြင်တာကရှေ့မှာထွက်သွားပြီးတဲ့လူတွေစစ်ကောင်စီကိုစွန့်ခွာတဲ့သူတွေထောင်ထဲချီရှိနေပြီဖြစ်ပါတယ်အဲ့
Hajamu, Tati Shijaba, Yayin Java, Ero. Now we may tell Ariduriga, a yan, yan, Jalamho, a yan Tati Shini Jalamho, Ero. You look out here, you live or Jokera, Shigala. Okay, Shiva, come here. So, no, not a JMB, do I mess or Lucian or not, not Dikaso, you know, not Dijabo, Sataw Mo, not Sataw Mo in Majora Basimless or Google, Digga Wokia. Okay, but now, Twala gave it General Ruku Rango, the machine is set the high golo, the sick council, Sanchin is Raga, we are about that is Shinilu Hope in it, General Rua, Yayan Bulu Alu, or that is Shibulu at the Dodge of Lu, Yayan get up, Chibare, and I will Chelsea Shinil, Echelsego, Peshawa, Dimension, Sunijine, a Belusi Mam and Matilu Shin, General Rune, Satue Valu, the Kare General, Trinska Pilu Bar. So, Nile me, the Pramajim, a Choga Jawavi, Twara le Kakere, so. Now the chain twelve labo to Belum a Chongyari and Ligu. Mayaya or Tommy Wangao Belube Panibsi, Chochani Bizi, Mayaya or Tommy Suramu, Be Yari Ga, O Niligu, Sings or Bidale, Shoso, Night Bina Gera. But no a Choriani we are Tadow and no. Jikawisi told us say I tell my what no Jamio, I want Tasan Kine. I want Tasan Kine Kama. Well not no other chain league or no other chain imagine of home. ขณะพ่นจี้ได้เฉยมาจังนิติมาตะเตงออจอตุ้ยไล่ได้คามาโกยนี่ตุ๊ดาเยนิติสุสตาสกาวันเนี่ยจอตุ้ยได้บ่ครับเนี่ยตุ้ยได้คามาปิวะซูจาพ่นอันนี้ไปบ่เนาะจังเราถอดลาจินะตูริโอเลยปุญญีเป้นี่เด้ถอดลาจินะตูริโอเลยอกุญญีจัญญานี่เป้นี่เด้ตัวซีซีญญ์จาเป้นี่เด้สัวเอาเลยตีแก่ละตีแก่ละเฉยๆคาจาเราจอปิวะซูจาพ่นอันนี้ไปเนี่ยชิดเอาให้ฐานะมุเมจาพ่นดิกูจอสัตว์เลยแก่เด้โอเคสับเปียวบ่ ไอ้เฉยมาเว้ยปีจ้ะเนาะจนไอ้อันนี้ไปถอดละไอ้คำอ่ะไอ้มันถอดกันเฉยมาเลยจ้ะบ่ยนี่ตัวเอ้ยซุมิเตียวบ่เนาะจังตะบัดตะคาตะนี้ก็นี่มาจังอ้าได้เฉยนี้ดิมานี่ดิมานี่ไปไลฟ์หัวเว้ยเปียมิตะเรือนเล่นน่ะเว้ยผิดๆดิไลฟ์ก็เว้ยวนหน้าถองน่ะผิดๆจังอ้าได้เฉยนี้ดิมาวนหน้าถองเนี่ยวนหน้าถองอยู่บ่เนาะไอ้เฉยมาจังดิมาตะเรือนนี่มาซะเลยสิปิดูเรียไล่เลยจูโดนี่ดาเอาเลยจังตึกแก่อ่ะดิปิดูเรีย
how about it? Come here. I could tell Larry, the Sedari, you know, Yashi City, General Gambio, Sedan, or Gauge Kama, General Truly Ninega, Pidue, Ape, Pidue, Talking, Pidue, Jonji, Mucha, Tolara, Miazu Pibare, General Ru, the General D, Bahane, General Ruap, Jojali Solution, Pidure Hadis, the Pidu Sedario, no any, Naka, Pidu Sedario, Yoji Bires, where comment Pibar, and Oku, the Yotan Nigani, General D, Facebook, Diani, Biochini, Duin in LA, General Six Sanario, Piatava, Pidue, the Bora, Memo Piatava, General Sipo Jogi, a Chow Songa, the Pidu Sedarine. ဟာလာကျွန်တော်တို့ပြည်သူတွေပူးပေါင်းသွားမှာစီးလုံးမှုရှိသွားမှာအကြောက်ဆုံးဖြစ်ပါတယ်စစ်ကောင်စီကဒီစစ်ဘုံချုပ်ရဲ့အကြောက်ဆုံးကအဲ့ဒီဟာပဲဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဟာလာပြည်သူစစ်သားတွေဘက်မှာပြည်သူတွေရှိရယ်ပြည်သူတွေဘက်မှာပြည်သူစစ်သားတွေရှိရယ်ဆိုတဲ့ဟာကိုကျွန်တော်တို့ကွန်မန့်နေလိုက်တွေရှယ်နေပြပါကျွန်တော်တို့ဟာလာကျွန်တော်ပြည်သူစစ်သားကနေပြီးတော့ဒီထွက
ရန်ဖြစ်တယ်ဆိုတာကိုကြားသိရပါတယ်အဲ့တော့ဒီလေကောင်းတဲ့အောင်ကြီးကျေးဇူးတင်ပါတယ်